အလုပ်အတွက်ဝန်ထမ်းဘယ်လိုရှာမလဲကျွန်တော်တို့ recruitment selection function ပေါ့နော်ဝန်ထမ်းရှာဖို့စုဆောင်းခြင်းနဲ့ရွေးချယ်ခံထားခြင်းပေါ့နော်ဒီ function အပိုင်းမှာပါတယ်ကျွန်တော်တို့ကဝန်ထမ်းဘယ်လိုရှာမလဲဆိုလို့ရှိရင်တဲ့ကျွန်တော်တို့ဝန်ထမ်းရှာနိုင်တဲ့အရင်းမြစ်တွေရှိပါတယ်ဝန်ထမ်းရှာလို့ရမယ့်အရင်းမြစ်တွေရှိပါတယ်အဲ့ဒါတွေကဘာလဲဆိုရင်တနည်းအားဖြင့်ပြောရင်ဝန်ထမ်းကိုကျွန်တော်တို့ကအတွင်းကခေါ်မှာလားအပြင်ကခေါ်မှာလားနှစ်မျိုးရှိပါတယ်ကျွန်တော်တို့ကအတွင်းကခေါ်မယ်ဆိုရင် internet ကခေါ်မယ်ဆိုလို့ရှိရင်ကျွန်တော်တို့ကဘာလဲဆိုရင်အလုံးမှာ poster ကတ်တာတဲ့နော်တွေ့ပါပေါ့ကျွန်တော်တို့အလုံးနော်ဘယ်ဥမာဆက်ယုံနေမှာဆိုရင်ဘယ်ဆက်လိုက်မှာတော့နော်ဘယ်သူလိုအပ်ပါတယ်ဆိုပြီးတော့ကျွန်တော်တို့ကဒီကြော်ညာတင်ပုံးဖြစ်စေသူတို့ရဲ့ဒီနော်သူတို့လုပ်တဲ့လုပ်ငန်းခွင်မှာဖြစ်စေကျွန်တော်တို့ကဘာလဲဆိုရင်အလုံး poster တွေကတ်ပေးထားတာပေါ့နော်ဒါမျိုးလေးတွေကျွန်တော်တို့ကဝန်ထမ်းခေါ်လို့ရပါတယ်အဲ့မှာသူ့ရဲ့နော်ဒီတီးတဲ့ဝန်ထမ်းတွေကနေပြီးတော့သူတို့ကနေပြီးတော့ငါတို့အလုံးမှာတော့ဝန်ထမ်းခေါ်နေတယ်ဆိုပြီးတော့လာလျှောက်လို့ရပါတယ်နော်အဲ့ဒါမှမဟုတ်လေကျွန်တော်ကုမ္ပဏီရှိမှာကျွန်တော်တို့က job ဒီဝန်ထမ်းခေါ်တဲ့ကျွန်တော် site book တက်ထားတယ်ပေါ့နော်တက်ထားတယ်ပေါ့ဟုတ်ပြီကျွန်တော်တို့ကနောက်တစ်ခုကဘာလဲဆိုရင် employee referral ပေါ့တနည်းအားဖြင့်ပြောရှင်ဘာလဲဆိုကိုရှိမှရှိတဲ့ဝန်ထမ်းတွေကနေပြီးတော့ပြောပေးတာပေါ့နော်ကဲငါတို့ရှိမှလူလိုနေတယ်နော်မင်းမှလူတွေရှိရင်ခေါ်လာခဲ့မင်းတို့ရှိမှဒီအရေးချင်းနဲ့ပြည့်မိတဲ့လူတွေရှိရင်ငါတို့ရှိမှလာလျှောက်လို့ရတယ်ဆိုပြီးတော့အဓိကတော့ employee referral ပေါ့နော်မင်းလူရှိရင်ခေါ်လာခဲ့ပေါ့ဒါမျိုးပေါ့နော်ဒီကနေပြီးတော့လည်းကျွန်တော်တို့ကဘာလဲဆိုရင်နော်ဒီဝန်ထမ်းတွေရနိုင်တယ်ပေါ့နော် CV တွေရပြီးတော့ကျွန်တော်တို့က interview တွေလုပ်ပြီးဝန်ထမ်းတွေရနိုင်ပါတယ်ဒါကတော့ကျွန်တော်တို့ကဘာလဲဆိုလို့ရှိရင် internet process ကပါဟုတ်ပြီကျွန်တော်တို့က internet process ကနေပြီးတော့ကျွန်တော်တို့ဝန်ထမ်းတွေနော်ရနိုင်မဲ့ရင်းမြစ်တွေကပါလဲဆိုရင် advertise ကြော်ညာတာပေါ့ကြော်ညာတယ်ဆိုတော့ဥပမာကျွန်တော်တို့ကနော်ဒီသတင်းစာမှာကြော်ညာတာမျိုးတွေကျွန်တော်တို့ကဒီ TV channel တွေမှာကျွန်တော်တို့ကကြော်ညာတာမျိုးတွေနော်ပြီးသွားရင်ကျွန်တော်တို့ကဗါလဲ agency တွေ employee agency တွေပေါ့ agency ကပေးပြီးတော့ဥမာကျွန်တော်တို့ကလူတစ်ယောက်ရတယ်ဆိုလို့ရှိရင်လစာရဲ့ဘယ်နှရာခိုင်နှုန်းပေးမယ်ပေါ့နော်ဒါမျိုးတွေရှိတယ်နောက်တစ်ခုကဘာလဲဆိုလို့ရှိရင်ကျွန်တော်သူတို့ရဲ့ platform တွေကိုသုံးတာပေါ့နော်ဒီ employee agency တွေမှာသူတို့ရဲ့ platform တွေဥမာသူတို့ကဥမာနာမည်ကြီးတဲ့နော် journal တို့နော်ဒီလိုမျိုး website တွေရှိတယ်ဒီ website တွေမှာကျွန်တော်တို့ကဗါလဲဆိုဒီ software တွေကိုတစ်နှစ်စာသုံးရင်ဘယ်လောက်ပေါ့အဲ့မှာကျွန်တော်တို့ဥမာကျွန်တော်တို့ခေါ်မဲ့ position တွေကိုကျွန်တော်တို့ကအလုပ်ဝင်ပြီးတော့အဲ့မှာနော်ကျွန်တော်တို့ကပို့လေးတွေတင်ပြီးတော့ကျွန်တော်တို့ကခေါ်ရုံပဲအဲ့မှာလာလျှောက်မဲ့လူကလာပြီးတော့ကိုယ့်ချီလျှောက်တယ်ပေါ့နော်ဒါမျိုးပေါ့နော်ဒီကနေပြီးတော့လောက်ရနိုင်တော့တခါအခုလိုပေါ့ကျွန်တော်တို့ platform တွေဖြစ်တဲ့ TikTok တို့ Facebook တို့ပေါ့နော်ဒီလိုမျိုးကြီး channel တွေကိုအသုံးပြုပြီးတော့လည်းကျွန်တော်တို့ကဝန်ထမ်းတွေရနိုင်ပါတယ်ပေါ့နော်နောက်တစ်ခုကကျတော့ဗာလဲဆိုလို့ရှိရင်ကျွန်တော်တို့ဒီသင်တန်းကျောင်းတွေကနေပြီးတော့ရတာပေါ့နော် training center တွေကနေပြီးမှကျွန်တော်တို့ HR သင်တန်းကျောင်းတွေကနေပြီးတော့ HR တွေကိုနော်ဆရာရှိမှနော်ကျောင်းသားရှိရင်ကျမတို့စီမှာစီပြီးတော့အလုပ်ရှာလျှောက်လို့ရပါတယ်ဒီလိုပဲအလားတူပဲကျွန်တော်တို့တခါကျွန်တော်တို့ဘယ်ရရတယ်ဆိုရင်ကျွန်တော်တက်ကတူပေါ့ University ကနေဥပမာ engineer တို့ဝန်ထမ်းမျိုးတွေကိုကျွန်တော်တို့ကအဲ့အနေခေါ်တာမျိုးလေးတွေကျွန်တော်တို့ကရှိပါတယ်ခင်ဗျဒီလိုအရင်းမြစ်တွေကနေပြီးတော့ကျွန်တော်တို့ရနိုင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်